က္ကဆီကိုနိုင်ငံမှာရှိတဲ့ဒီနေရာမှာဒီလိုမျိုးပြက်စီးနေတဲ့ရုပ်တွေများကြီးနဲ့ပြည့်နှက်နေလို့လူတွေကရန်ကုန်မှာစိတ်ဝင်စားလာကြတယ်။ဒီနေရာကတော့ကျွန်းငယ်လေးတစ်ခုသာဖြစ်ပြီးတော့မက္ကဆီကိုစီးတီးရဲ့တောင်ဘက်မှာရှိတဲ့ဇိုချီမဲကိုရေကန်တစ်လျှောက်တွင်တည်ရှိနေတာပဲဖြစ်ပါတယ်။ဒီလိုမျိုးခြောက်ခြားစရာရုပ်တွေနဲ့ပြည့်နေလို့ဒီကျွန်းငယ်လေးကိုဒေါ်အိုက်စလန်လို့ခေါ်ဆိုကြပါတယ်။1950ခုနှစ်လောက်ကဒီကျွန်းငယ်လေးမှာလူတူးတွေကသာနှစ်ပေါင်းများစွာနေထိုင်ခဲ့ပြီးတော့သူကပဲဒီကျွန်းလေးကိုလူစိတ်ဝင်စားစရာတစ်ခုဖြစ်ဖန်တီးနိုင်ခဲ့တယ်လို့ပြောရမှာပဲဖြစ်ပါတယ်။အဲဒီလူရဲ့နာမည်ကတော့ဒွန်ဂျူလီယန်ဆန်တနာဘရဲရာဖြစ်ပြီးတော့အဲဒီကျွန်းပေါ်မှာတယောက်တည်းနေထိုင်ရင်းကနေတနေ့မှာတော့သူကအဲဒီနေရာမှာရင်းနှီးပြီးတော့တည်ဆုံသွားခဲ့တဲ့အမျိုးသမီးတို့ရဲ့ဝိညာဉ်ကိုမြင်ရတယ်ဆိုပြီးတော့ပြောပါတယ်။အဲဒါကြောင့်ပဲသူကအဲဒီကောင်မလေးရဲ့ဝိညာဉ်ကိုအေဂျင့်စီဖို့နဲ့အဲဒီဝိညာဉ်ကိုကာကွယ်ပေးဖို့အတွက်အခုလိုမျိုးပျက်စီးနေတဲ့အယုတ်တွေကိုစုဆောင်းကချိန်ဆွဲထားတာမျိုးတွေကိုလှုံ့ဆော်ခဲ့တာပါအဲ့လိုရုပ်တွေကိုချိန်ဆွဲထားတာကဝိညာဉ်တွေကိုအေဂျင့်စေပြီးကာကွယ်မှုတွေလည်းပေးနိုင်တယ်ဆိုပြီးတော့သူကအပြည့်အဝကိုယုံကြည်ထားတဲ့သူတယောက်မှုလို့ပါပဲအဲ့ဒါကြောင့်ပဲသူ့ဘဝတစ်လျှောက်လုံးရုပ်တွေကိုရားတလောက်စုဆောင်းပြီးကျွန်းပေါ်ကနေရာအနှံ့မှာထားရှိခဲ့တာပဲဖြစ်ပါတယ်အဲ့ဒီရုပ်တွေအလုံးထဲမှာဒွန်ဂျူလီယန်ရဲ့အကြိုက်ဆုံးရုပ်တရုပ်ကတော့အော်ဂုစတီနီတာဒါမှမဟုတ်အော်ဂုစတီနာလို့ခေါ်တဲ့ရုပ်တရုပ်ပဲဖြစ်ပါတယ်နောက်ပိုင်းမှာတော့ဒီကျွန်းငယ်လေးကို Discovery Channel တွေ Travel Channel တွေမှာဖော်ပြထားတာတွေကြောင့်လူသိများလာခဲ့ပြီးလူစိတ်ဝင်စားမှုကိုလည်းအများအပြားရရှိလာခဲ့ပါတယ်။အဲ့လိုတွေကြောင့်ခီးသွားတွေကလည်းဒီနေရာကိုလာရောက်လေ့လာကြပါတယ်။အချို့ရဲ့ပြောကြားချက်အရဆိုရင်ဒီနေရာမှာရှိတဲ့ရုပ်တွေကလူတွေကိုစိုက်ချိနေတဲ့ခံစားချက်တွေကိုရစေတဲ့အပြင်တခြားတစ်ချက်ဆိုရင်ရုပ်တွေစီကနေချိုးတန်တွေကိုလည်းကြားရတတ်တယ်ဆိုပြီးတော့သိရပါတယ်။အဲ့လိုခြောက်ခြားစရာကောင်းတဲ့ချက်တွေကလည်းဒီနေရာကိုပို့ပြီးတော့လူစိတ်ဝင်စားစရာဖြစ်လာခဲ့တာပါဒါပေမဲ့လည်းဒွန်ဂျူလီယန်ပြောပြခဲ့တဲ့ဒီနေရာမှာရင်းနေပြီးတော့တည်ဆုံသွားခဲ့တယ်ဆိုတဲ့ကောင်မလေးကဘယ်သူဘဲဝါဆိုတာကိုတိတိကျကျဘယ်သူမှသိရတာမျိုးမရှိတဲ့ပြင်မှတ်တမ်းတွေထဲမှာလည်းအဲ့ဒီနေရာမှာအမျိုးသမီးတို့တည်ဆုံမှုနဲ့ပတ်သက်ပြီးတော့ဖော်ပြထားတာမျိုးတွေလည်းမရှိပါဘူးအဲ့ဒီချက်တွေကြောင့်ဒီဇလန်ကဒွန်ဂျူလီယန်ရဲ့စိတ်ကူးရည်မှုတသက်ဖြစ်တယ်လို့လူအများကလည်းဝိုင်းဝန်းပြောဆိုကြတာတွေလည်းအများကြီးရှိလာခဲ့ပါတယ်အဲ့လိုပြောဆိုမှုတွေရှိနေခဲ့တဲ့ဆိုပေမဲ့လည်းဒီနေရာကကြီးလိုက်ရုံနဲ့ခြောက်ခြားစရာဖြစ်နေပြီးတော့စိတ်ဝင်စားစရာအရန်ကောင်းနေတာကတော့လုံးဝကိုသိကြပါပဲအထပ်ပို့ပြီးတော့စိတ်ဝင်စားစရာကောင်းလာရတဲ့ချက်ကဒီနေရာကိုဖန်တီးခဲ့တဲ့ဒွန်ဂျူလီယန်ဆိုတဲ့လူက2001ခုနှစ်ရောက်မှသူပြောပြခဲ့တဲ့မျိုးသမီးတူရင်းနှီးပြီးတော့တည်ဆုံသွားခဲ့တဲ့ဆိုတဲ့နေရာမှာပဲသူကိုယ်တိုင်ကလည်းရင်းနှီးပြီးတော့တည်ဆုံသွားခဲ့ရပါတယ်ဒီလိုအကြောင်းရင်းတွေကြောင့်ပဲဒီနေရာလေးကအခုချိန်ထိလူစိတ်ဝင်စားမှုကိုပုံမမြင့်တက်စေတဲ့ခြောက်ခြားစရာနေရာလေးတစ်ခုဖြစ်ရှိနေခဲ့တာပဲဖြစ်ပါတယ်